ားလုံးပဲမင်္ဂလာပါအခုကတော့ကျွန်တော်ဘန်ကောက် International Motor Show ရဲ့ဒီနောက်ဆုံးနေ့ပေါ့နော်အခုနေ့ရဒီနေ့ခုနေ့နေ့ဆိုတော့နောက်ဆုံးတော့ဖြစ်သွားပြီဒီနေ့မှကျွန်တော်အားလုံးဒီနေ့လာပြီးတော့လေ့လာတာလာကြည့်တာပဲဖြစ်ပါတယ်ကျွန်တော်လည်းဒီထဲမှာဘယ်လိုမျိုးနည်းပညာသစ်တွေဘယ်လိုမျိုးMotor Show တွေကိုပြထားလဲဆိုတာကိုဒီလိုလိုက်ကြည့်လိုက်ပါအောင်နော်အဲဒီမှာတော့ဒီ show ပွဲကြီးကတော့လုံးဝအကြီးအကျယ်ကြီးပဲပေါ့နော်။ဒီမှာဆိုလို့ရှိရင်လည်းသူ့ car brand နဲ့သူ့ brand နဲ့သူပေါ့နော်။အဲဘူးတွေအများကြီးအဲသူ့ဘူးနဲ့သူရှိတာပေါ့နော်။ Okay အခုကကျွန်တော်ရောက်လာတာကအဲ6နာရီခွဲ9နာရီလောက်ရှိပေါ့နော်။သူတို့ကဒီနေ့ကင်း12နာရီလောက်ကနေပြီးတော့12နာရီကနေပြီးတော့ည10နာရီထိလောက်တာဆိုတော့အဲကျွန်တော်တို့အချိန်3နာရီလောက်တော့ရောက်မှာပေါ့နော်။အဲရတဲ့အချိန်ထဲမှာကျွန်တော်ရတဲ့လောက်တော့ share လိုက်ပြီးတော့လေ့လာကြည့်ပါမယ်ဒီဘူးကတော့ဒီ Mitsubishi ရဲ့ဘူးပေါ့နော် edit ထုတ်လိုက်တဲ့ Pajero Sport ပေါ့နော် limited edition ကြီးကိုလေကားပုံစံမျိုးနဲ့အပေါ်မှာတင်ထားတယ်ပေါ့နော်ဒီလိုမျိုးဆိုမျိုးတင်ထားနေပါတယ်ဒီဘက်မှာဆိုလို့ရှိရင်လည်းသူတို့ engine တွေပေါ့နော် engine ကိုဒီဘက်မှာပြထားတယ်ပေါ့နော်ကတော့ Nissan ရဲ့ဘူးပါပေါ့နော်လောကချိုသားလောကမိုက်တယ်ပေါ့နော်ကြားထားတာဒီဘက်ဘူးကတော့ဒီ EV ကားတွေမှာနာမည်ကြီးတဲ့ BYD ပေါ့နော် BYD ရဲ့ဘူးပဲဖြစ်ပါတယ်BYD ရဲ့ဘူးမှာပေါ့နော်ကြားထားတယ်လောကမိုက်စာကြီးကတော့ကျွန်တော်နောက်ပါပေါ့။ဒီမှာ Unite ပေါ့နော် Unite ဆိုပြီးပြောထားတယ်။ဟိုလောကမိုက်ရောနော်။ဒါဆိုမီလောင်းနဲ့ဆိုရင်မိုက်ရောနော်။ခွေးပုံစံနဲ့ NFC ဒီလေလိုင်းမှာဆိုရင်လည်းကာဗွန်နေနဲ့ပေါ့နော်ဟုဒီဘူးမှာတခုထူးဆန်းတာကကြတော့ပေါ့နော်ဒီဘက်မှာဆိုလို့ရှိရင် drone ပေါ့နော်drone တခုကိုသူပြထားတယ်တော့သူစီလို့ရမယ် drone ပေါ့နော်ပန်ကာတွေဆိုလို့ရှိရင်အပေါ်အောက်ကမှသူကဘေးရှေ့မှာနှစ်ခုပေါ့နော်အပေါ်အောက်ရှေ့မှာနှစ်ခုพิเศษสําหรับเนี่ยค่ะจ้ะไอ้นี่นอกมา2คู่ป่ะเนาะนี่นอกมา2คู่ชื่ออ่ะဖြစ်ပါတယ်ดูก็တော့ဘယ်နှယောက်ซื้อလို့ရမလဲဆိုတော့ดูทายกองก็တော့2ယောက်ป่ะเนาะสอบถามรายละเอียดของรถคุณได้แต่ละรุ่นပေါ်ဆန်ကတော့လောကမိုက်နေပါတော့ drone ညလူလဲซื้อလို့ရမယ်2ယောက်ซื้อလို့ရမယ်ป่ะเนาะภายใต้แนวคิด progress for humanity ดีกว่านี้ก็ป่อเลยเว้ยแล้วเตะอ่ะเตะมาเลยมากคือได้ที่นี่
คุณใดโมบิลิตี้ประเทศไทยสวัสดีครับอ๋อนี่ปัญญาเนี่ยยังไม่นี่ก่อนเนาะนอกไปဆိုလို့ရှိရင်ကျွန်တော်ကောင်းကင်မှာဒီလိုမျိုး drone นี่အများကြီးပြန်ဝဲနေမလားပေါ့เนาะဒီမှာဆိုရင်တို့ show ပြထားတယ်ပေါ့เนาะ drone ရဲ့အကြောင်းပေါ့เนาะ Isuzu ရဲ့ဘုမာတော့ဒီမှာ8 series ပေါ့เนาะ8 seriesကောင်းကြီးရေးရှင်ပဲပေါ့နော်ဒါဒီ EV တွေခက်စားတဲ့ခက်ဆိုတော့ဒီ company တိုင်းလို့လို့ EV တွေကိုလိုက်ပြီးတော့ထုတ်လာကြရပါနော်ကျော်လည်း EV ခက်ကဖြစ်မလာနိုင်အောင်ဆိုပြီးတော့ပြောနေရကြတယ်မှာပဲ EV ကားတွေကလည်းအများကြီးပဲအစ်တွေထွက်လာတယ်ပေါ့နော် Suzuki ရဲ့ဘူးပေါ့နော် Suzuki ရဲ့ဘူးမှလည်းဘာတွေရှိမလဲကျွန်တော်တစ်ချက်ကြည့်လာပါနော်အိုးနောက်မှာသူ့ရဲ့လုံးဝသိပ်ပံကားတစ်စီးရှိရဗျ။အဲဒါတော့သွားကြည့်မယ်နော်။အဲဒီမှာဆိုလို့ရှိရင်လည်းကျစ်ပုံတယ်ပဲပေါ့နော်။ဟောဒီလိုမျိုး။လုံးဝမီနီလေးတွေကိုသူရှေ့မှာအရင်ပြထားပြပါနော်။ဟောဒီမှာဆိုလည်းမီနီပဲ။မီနီတွေအများစုကိုရှေ့မှာပြထားတယ်ဗျ။အသေးလေးပေါ့နော်။လုံးဝမိုက်တဲ့ကားသူဒီဘက်မှာတည်တံ့လုံးဝပြထားပါနော်။ဒီဘူးကတော့ Honda ရဲ့ဘူးပဲဖြစ်ပါတယ်။Honda ရဲ့ဘူးမှာဆိုလို့ရှိရင်လည်းအများကြီးပဲပေါ့နော်။ကားတွေအများကြီးပဲသူတို့ပြထားတယ်ပေါ့နော်။ကားတွေအကြောင်းအရင်အများကြီးတော့မသိတော့ကျွန်တော်မပြောတော့ဘူးပေါ့နော်။ဒီတိုင်းပဲလိုက်ကြည့်လိုက်ပါနော်။ဒီမှာသူတို့ပြထားတာတော့ဒီမှာကားတစ်စီးရှိမယ်ပြီးမှဆိုင်ကယ်ပေါ့နော်ဒီကောင် electric device ဖြစ်မယ်ကားတွေပြီးတော့ပေါ့နော်ဒီဘက်မှာ Honda ရဲ့ဘူးဒီဘက်မှာတော့ဆိုင်ကယ်တွေပဲဖြစ်ပါတယ် okay ကျွန်တော်ဆိုင်ကယ်တွေလိုက်ကြည့်ကြရအောင်ပါနော်ကောင်းရင်းနဲ့ခီးသွားလိုက်လို့ကတော့တော့အငြိမ့်ပဲပေါ့နော်အဲဒီခေါင်းဘူးစပီးတက်ပေါ့4ခန်းဘူးစပီး4ခန်းครับ4ခန်းแต่ของสาการขายในบูธค่ะครับผมก็တော့ CB 650ပေါ့เนาะนิกเกไบท์แท้อ่ะ CB 650อีกคนยกเลยป่ะครับขอเป็นด้านหน้าเวทีมีมั้ยดีๆคนนึงค่ะเค้ายืนกับว่ากอดแบบเนี่ยคิดอยู่ทําอย่างเงี้ยแบบอยู่บูธข้างๆเราอ่ะเอ้ยต้องได้3,200ไปไหนมาครับครับพรีมามีนานะครับกําลังเลือกซื้อรถอยู่แล้วนะครับอยากได้พรีมามีนาย้ําเลยนะฮะพรีมามีนาข้างหน้าก่อนโอเคแล้วฝากพรีมามีนาแล้วมาแล้ว CB อ่ะพวกก็ CB ป่ะเนาะ CB 650ที่มาแล้ว CB 650ป่ะเนาะแล้วว่าอณีอ่ะลองดูโดยกริกาของเราเดี๋ยวเราจะเต้นดีกว่าเนาะ 34,800 บาทเนาะสนามดิเกไปแท้ซิปุ๊บใหญ่บ่เนาะใครโจมใครมานะฮะหรือใครไม่ได้โจมใครจับคู่กันเลยได้ๆและกันกันเข้ากันมั้ยคะครับผมดิกองนี้ก็တော့ CB CB 1300บาทเนาะ CB 1300 Super 4บาทเนาะကျောင်းမြန်မာပြည်မှာဆိုရင်ရန်ကုန်မိုက်တဲ့အတန်ကြားရင်မနေနိုင်တဲ့ပြည်ပေါ့နော်။ဟောမှာလေးလုံးတို့နေပေါ့နော်။ Inline 4ပေါ့နော်။ทุกวันแค่ดูน้องจะชาวเต็มที่เราก็คอยเล่นเพลงที่เธอชอบฟังทุก
ไอ้แม่จีป่ะเนาะไอ้แม่จีเนี่ยไอ้แม่ตะคู่ป่ะเนาะแล้วก็เลยตอนนี้ลุงเลยสุดแล้วยังใจๆป่ะเนาะซะไอ้เสียสอยลงอ่ะจี้อ่ะเลยยังไม่ได้ลุงได้ลุงเลยได้ป่ะเนาะหลูฉิงจ้าได้ก็ยังไม่ဖြစ်ပါတယ်ဆက်มาတော့นิกเกิลไฟတွေเนี่ย1900ป่ะเนาะ1900จันทร์ใสป่ะเนาะอ่า15 V4 ป่ะเนาะตรงอ่ะปုံเนี่ยไม้เลยป่ะเนาะปုံจองเลยป่ะเนาะเลฟินเนี่ยกองเนี่ยเลควဲได้กองเนี่ยตัดขาป่ะเนาะดิแม้มาဆိုလို့ရှင်လဲ15 15ပဲป่ะเนาะဒီกองนี้ก็တော့HSR 900ป่ะเนาะตัวมีลงเนี่ยซ่าป่ะเนาะHSR 900ข้างในกองอ่ะบ่รู้เปล่าลงๆจะมาหาไอ้ H Magic ป่ะเนาะလက်ချီရှင်းနေတဲ့ error ပါနော် error 155ပါနော်ဒါတော့ BMW ရဲ့ဘူးယူပဲဖြစ်ပါတယ်အိမ်မက်ကြီးတွေပါနော် GS series တွေပါနော်ตัวจริงป่ะเนาะยายๆไหนโนอลัสเทสที่เป็นการกดนี่รออยู่ကြောင်နေရပဲပေါ့နော်ဒီကောင်ဆိုလို့ရှိရင်လဲ high level ပေါ့နော် high level rebo သူရဲ့နောက်မှာလူစီးဖို့အတွက်အမှန်နေပါရင်လည်းခုံနေတဲ့တခြားပုံစံမျိုးပေါ့နော်ဒီကောင်ရဲ့ရုပ်ထွက်လည်းရမ်းမိုက်တယ်ပေါ့နော်ဒီကောင်ကတော့ဒီခီးသွားဖို့အတွက်ပုံစံမျိုးပေါ့နော်ဒီမှာဆိုလို့ရှိရင်ကက်မီဘိုတွေရှိတွေတုံးဖို့တွေအစားပေါ့နော်ဆိုလို့ရှိရင်ပုံမှာပြရစင်တွေသပွဲတွေဒီတွေပေါ့နော်အဲ့လိုမျိုးဒီကောင်ဆိုရင်ဒီဘက်ကတော့ဒါသတင်းပေါက်ပုံစံမျိုးပေါ့နော်ဒီဘက်ကနေဝင်နေပါတိုင်းရတော့ BMW ရဲ့ဖူပဲဖြစ်ပါတယ်အဲ့ BMW ရဲ့ EV ပေါ့နော် BMW 5 series ပေါ့နော်ဒီဘက်မှာတော့အနက်ရောင်နေပေါ့နော်ဒီမှာအချူရောင်ပေါ့နော်ဒီကောင်လည်း EV ပဲပေါ့နော်
วันนั้นเห็นยาแล้วเนาะก้าเดียวกล้วยเนี่ยไม่รู้ไล่จี้อ่ะมันดิอ่าแล้ว4 Ranger ป่ะเนาะอ่าโดนอ่ะดีอย่างนี้คือโดนอ่ะไม่อ่าอ๋อไม่คลีสโดนอ่ะใช่มั้ยอย่างเนาะโดนเลยไม่ดิโฟย์ Ranger V6ตรงอ่ะก้าเยอะลงอ่ะแท่ပြီးတော့တော့အကြီးပဲပေါ့နော်ဟွန်ဒိုင်းခေါ်ဟွန်ဒီရဲ့ဂျန်ကားကြီးပေါ့နော်အာသူတို့ရဲ့ brand မှာကသူအာထူးဆန်းတာလေးရကျတော့ဒီလိုမျိုးမီတီပုံမှာလို့တုံးတုံးလေးပေါ့နော်တုံးတုံးလေးတွေကိုသူတို့အများဆုံးတုံးတယ်ပေါ့နော်သူတို့ရဲ့ကားတိုင်းကားတိုင်းမှာတွေ့ရမှာပေါ့နော်အာဒီကောင်မှာဆိုလို့ရှိရင်လည်းဒီမှာပေါ့နော်အကြီးကြီးတွေဒီနောက်မှာဆိုရင်လည်းအဲ့လိုပဲပေါ့နော်ကောင်းရတော့ခရီးသွားတယ်မိသားစုအများကြီးနဲ့ပေါ့နော်ကြကြလုံးလုံးဖြစ်မှာပေါ့နော်အာဒီလိုမျိုးပေါ့နော်သူတုံးများလာပေါ့နောက်ပိုင်းမှာတုံးများလာတာဒီသူ့ရဲ့ရှင်မီတွေရောနောက်မီတွေမှာပါဒီလိုမျိုးအတုံးတုံးတုံးလေးတွေပါနော်အာဒီမှာဆိုလုံးဝအများကြီးကိုတုံးထားရပါနော် Okay အာဘန်ကောက် International Motor Show 2024ပွဲမှာကတော့ဒီဆိုင်ကယ်တွေရောကားတွေရောအများကြီးကိုအဲလေ့လာခဲ့ရတယ်ပေါ့နော်အာဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲအာကျွန်တော်သွားပြီးတော့လေ့လာဖြစ်တဲ့အဲရာလေးတွေကိုမျှဝေပေးလိုက်တာပဲဖြစ်ပါတယ်အာဒီပွဲမှာအများစုတွေ့ရတာကတော့ကျွန်တော်တို့ EV နဲ့ပတ်သက်တဲ့အရာလေးတွေကိုအများစုတွေ့ခဲ့ရပါတယ်။အားလုံးပဲနောက်တဲ့ဗီဒီယိုလေးတွေမှာကြည့်တွေ့ပါမယ်ဗျာ။